ဟယ်လ bon e e so, ိုအလုံးကို7 minute cast spell page ကနေပြီးတော့ကြိုးဆိုပါတယ်ပြီးခဲ့တဲ့ဗီဒီယိုတခုမှာကျွန်တော်တို့ဒီလူအမျိုးအစားဘောနောအများကြီးရှိတဲ့ထဲက6မျိုးလောက်ကိုကျွန်တော်တို့လေ့လာခဲ့ကြတယ်အဲ့ဒီလူမျိုးလူအမျိုးအစားเนี่ยကျွန်တော်တို့တွေ့တဲ့ခါမှာဆိုရင်ဘယ်လူမျိုးပြောင်းလဲပြီးတော့သူတို့ကိုဆတ်ဆန်ရမယ်ဆိုတာကိုကျွန်တော်ဒီနေ့အာခွဲပြရှင်းတာပဲဖြစ်တယ်အရင်ဆုံးကျွန်တော်လောကကြီးမှာဘယ်နိုင်ငံပဲជីជីဘယ်လူမျိုးဘယ်ဘာသာကိုပဲជីជីပါ လူအုပ်စုနှစ်စုပဲရှိတဲ့အကြောင်းကျွန်တော်အရင်ပြောချင်ねအဲ့ဒါတော့ပညာရှိစွာနဲ့တတ်ရှင်တဲ့လူနဲ့ပညာမဲ့စွာနဲ့အသက်ရှင်တဲ့အုပ်စုเนาะအာယဉ်ကျေးတဲ့လူနဲ့ရိုင်းစိုင်းတဲ့လူလို့ပြောရမှာပေါ့နုကပတ်တော်ထဲမှာလည်းပဲတုတ်တန်ခန်းကြီးကိုအငယ်ခုနှစ်ကနေရှစ်မှာမထီမဲ့မြင်ပြုသောသူကိုဆုံးမသောသူသည်အရှက်ကွဲခြင်းကို၎င်းလူဆိုးကိုအပြစ်ပြသောသူသည်ကြဲ့ရဲ့ခြင်းကို၎င်းခံရလိမ့်မည်မထီမဲ့မြင်ပြုသောသူကိုမဆုံးမနှင့်တင့်ကိုမုန်းလိမ့်မည် ပညာရှိကိုအပြစ်ပြလို့သူဒီတဲ့ကိုချစ်လိုက်မိပညာရှိတော်သူကိုဆုံးမလင်သူဒီသာ၍ပညာရှိလိုက်မိတဲ့ပညာရှိတွေကိုသင်တော်ပြီးတော့တို့ရဲ့အာနဲချက်တွေတို့လိုအချက်တွေကိုတို့ရဲ့အပြစ်တွေကိုတော့ထောက်ပြတယ်ဆိုရင်ကျေနပ်စော်နေတို့ကလက်ခံပြီးသင်ကိုသာ၍ချစ်လိုက်မယ်ပညာမဲ့တွေလူမိုက်တွေကိုကြာတော့အဲ့လိုမျိုးသွားပြောမိတယ်ဆိုရင်သင်ကိုသာ၍မုန်းလိုက်မယ်ဆိုတော့ကို ပြပြောနေခြင်းပဲဖြစ်တယ်အဲ့ဒီလိုမျိုးလူအမျိုးစာကျွန်တော်တို့ရဲ့အနီးအနားမှာရှိတယ်ဆိုတာကိုကျွန်တော်ပြောချင်တဲ့သင်ကိုတိုင်းလဲပဲအမြဲတမ်းကြုံတွေ့နေရနေမှာဆိုတာကိုလည်းကျွန်တော်ယုံကြည်တယ်မိသားစုဆွေမျိုးတိုင်ဝမ်ထဲမှာပဲဖြစ်ဖြစ်လောက်ဖို့ไก่ပတ်ပဲဖြစ်ဖြစ်ကိုရဲ့ရက်ရွာမှာပဲဖြစ်ဖြစ်ထိုကဲ့သို့သောလူတွေကိုတင်တွေ့တဲ့အခါမှာအဲ့လိုလူတွေရဲ့ ပြောဆိုတဲ့ံတွေ၊ကဲ့ရဲ့တဲ့ံတွေ၊ဝေဖန်တဲ့ံတွေ၊သင်ကိုရှုံချတဲ့အရာတွေကိုတွားပြီးတော့နားမထောင်လိုက်ပါနဲ့လို့ဆိုတာကိုကျွန်တော်ပြောချင်တယ်။တို့ကိုညားမပေးနဲ့တမျိုးနဲ့ပြောရမလို့တို့ရဲ့စကားတွေကြောင့်တို့ရဲ့လှုတ်ရက်တွေကြောင့်သင်စိတ်အနှောက်ရှက်မခံပါနဲ့ဆိုတော့ကျွန်တော်ပြောချင်တယ်။အခုကျွန်တော်ပြောနေတာတို့တွေကိုတွားကယူမဆိုင်နဲ့လို့ပြောနေတာပဲဖြစ်တယ်။ဘယ်လိုအရာမှလဲဆိုရင်အုတ်ကိုရေးရကိစ္စနဲ့ပတ်သက်ပြီးတော့သင်အသက်တာ တို့တက်လာဖို့အတွက်ဝဉဉပိုင်းဆိုင်ရာပဲဖြစ်ဖြစ်စိတ်ပိုင်းဆိုင်ရာပဲဖြစ်ဖြစ်အသက်တာပိုင်းဆိုင်ရာပဲဖြစ်ဖြစ်အဲ့လိုလူတွေရဲ့ပြောဆိုတန်တွေလောက်ရက်တွေကိုတွားပြီးတော့ဂယုမဆိုင်နဲ့လို့ကျွန်တော်ပြောချင်တာပဲဖြစ်တယ်။သူတို့တွေเจ้าစိတ်အနောက်ရှက်မခံတဲ့တင်းရဲ့စိတ်ထဲမှာသူတို့ကိုညားမပေးပါနဲ့လို့ကျွန်တော်ပြောချင်တယ်။အဲ့လိုမျိုးလူအမျိုးအဆတွေကသူတို့တွေဟာတစ်အကြောင်းကိုပြောနေတာမဟုတ်ဘူး။သူတို့အကြောင်းကိုသူတို့ကဖော်ပြနေခြင်းပဲဖြစ်တယ်။ hey ငါအလုပ်ပြညာမဲ့ဖြစ်တယ်ငါကရိုင်းဆိုင်နေလူဖြစ်တယ်သူများအကြောင်းပြောရတာကြိုက်တယ်လူဖြစ်တယ်သူများကိုကဲ့ရဲ့ဝေဖန်ရတာကြိုက်တဲ့မျိုးစားဖြစ်တယ်ဆိုပြီးတော့သူတို့ကိုသူတို့သူတို့အကြောင်းသူတို့ဖော်ပြနေခြင်းပဲဖြစ်တယ်သူတို့ဟာတင့်ရဲ့အကြောင်းကိုပြောနေတာမဟုတ်ဘူးသူ့အကြောင်းကိုသူပြန်ပြောနေတာပဲဖြစ်တယ်သတ္တန်ခန်းကြီး7နှစ်ငွေ66မှာဆိုရင်မိုက်တော်သူ၏အမျက်ဒေါသသည်ချက်ချင်းထင်ရှားတဲ့အ í တဲ့ပညာတတိရှိသောသူကရှက်စရာအမှုကိုဖုံးတတ် í တဲ့ကျွန်တော်တို့လိုရှင်းပြရမယ် ဆိုင်စိုးရတဲ့လူတွေဒေါသထွက်လွယ်တဲ့လူတွေအတ္တတာထေကြတာပါလေဆိုတို့ရဲ့အแทမှာစိတ်မှန်သောငြိမ်သက်ခြင်းချမ်းသာမရှိတဲ့အတွေ့အကြုံပဲဖြစ်တယ်။အဲ့ဒီအတွေ့အကြုံတို့ကိုနိုင်ကိုကလည်းအแทမှာငြိမ်သက်ခြင်းမရှိတဲ့အခါမှာဆိုရင်တို့ရဲ့အနီးအနားကလူတွေအားလုံးကိုလဲပဲအကောင်းဘက်ကနေမမြင်တော့ပဲနဲ့အဆိုးဘက်ကပြောနေခြင်းပဲဖြစ်တယ်။နောက်တစ်မျိုးထပ်ပြောရမယ်ဆိုလို့ရှိရင်ဥပမာပေါ့ဂျန်တန်းနဲ့ အော်ကျန်တန်းရဲ့မိသားစုဝင်တွေကကြီးလာတဲ့တာသည်မီဆိုအဖေအမေကရှာကျန်းအာကျန်းဖြစ်တဲ့အတွက်တာသည်မီတို့နင်းကန်အော်တဲ့အတွက်ကြောင့်အဲ့ဒီကလေးတွေကလည်းမိဘတို့ရဲ့ကျန်တန်းတဲ့အမှုအရာအပြောအဆိုတွေကိုကြည်ပြီးတော့မြင်လာပြီးတော့နောက်ဆုံးသူတို့ရဲ့အသက်တာတွေလဲကျန်တန်းပြီး ཡ ိုင်းဆိုင်သွားတော့တာပဲလေအဲ့လိုမျိုးကလေးပေါင်းများစွာလောကကြီးမှာရှိတယ်။ဒါကြောင့် चित တော်မေဆွေတင်းရဲ့အသက်တာတင်းရဲ့ပဝင်ကျင်မှာ တဲ့အနီနာမှာတင့်လုတ်ဖို့ကင်ပတ်ပဲပျော်ပျော်တင်းရယ်ဆွေမျိုးအတိုင်းဝိုင်းထဲမှာပဲပျော်ပျော်ထိုကဲ့သို့ကြမ်းတမ်းတဲ့ရိုင်းစိုင်းတဲ့တမျိုးနဲ့ပြောပညာမဲ့စွာနဲ့အသက်ရှင်ပြီးတော့တင့်ကိုကဲ့ရဲ့ဝေဖန်နေတဲ့လူတွေဟာဆိုလို့ရှိရင်တင်းရဲ့အဖြစ်မှန်ကိုတို့ကပြောနေတာမဟုတ်ပဲသူတို့ရဲ့အဖြစ်မှန်ကိုသူတို့ပြောင်းလဲပြီးတော့ဖော်ပြနေခြင်းပဲဖြစ်တဲ့အတွဲ့ကြောက်မှုလို့ကိုသူတို့တွေကြောက်သေစိတ်အနောက်ရှက်လဲမခံနဲ့စိတ်ညစ်လဲမခံနဲ့သူတို့တွေကိုတွားကယူမဆိုင်လိုက်ပါနဲ့လို့ကျွန်တော်ပြောချင်တယ် ကျွန်တော်ပြောချင်တာအုတ်ကိုရေးရနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောနေတာပဲဖြစ်တယ်။အဲ့လိုပြန်ပြောလို့သူတို့ကမုံရမှာဆိုတော့မဟုတ်ပါဘူး။အော်ဟုတ်ပါတယ်သူတို့မသိနားမလဲတဲ့အတွက်ကြောင့်သူ့အတ္တတော်ကိုအဲ့လိုမျိုးဖြစ်စေရတဲ့နောက်เจ้าမှာအကြောင်းကြီးတစ်ခုခုရှိတယ်ဆိုတာကိုပဲနားလေတပောပေါက်ထားပြီးတော့သူကို တနာဂယုနာတာထားလိုက်ပါခရစ်တော်သွန်သင်ပေးသည့်အတိုင်းပဲရှင်မတဲ့ခန်းကြီးကအငွေ66 68မတင်တော့ကိုချစ်တော်သူတို့အားသာချစ်တုံပြန်လေအဘယ်ကျေးဇူးတင်သည်နည်းအခွန်ခံသူတို့ပင်ဤမြောက်လို့ပြုကြသည်မဟုတ်လားတဲ့အဆွေမျိုးတို့အားသာလောကဝိပုလင်အဘယ်သို့ထုမြက်သည်နည်းသာသနာပလူတို့ပင်ထိုအတူပြုကြသည်မဟုတ်လားတဲ့ထိုကြောင့်ကောင်းကင်ဘုံ၌ရှိတော်မူသောတင်တို့အပအသည်စုံလင်တော်မူသည်ဒီတူတင်တို့သည်လည်းစုံလင်ချင်းရှိကြလို့ ကိုအပေါ်ကောင်းတဲ့လူအပေါ်မှာပဲကိုပြန်ကောင်းရမယ်ဆိုရင်ဘာတဲ့ပဲရှိတော်မှာပဲလေလူဆိုးတွေတောင်မှအချင်းချင်းတို့ချစ်နိုင်ကြတာပဲလေတဲ့ဒါကြောင့်ကိုတို့တုံတင်ပေးနေတာဘုရားစုံနေခြင်းရှိတဲ့အတိုင်းကိုပဲဘုရားကလူတိုင်းအပေါ်မှာသနားကြင်နာထားသည့်အတိုင်းကိုပဲတင်ရောကျွန်တော်ရောထိုကဲ့သို့ကျွန်တော်တို့အိုးကဲ့ရဲ့ဝေဖန်ရှုံချပြီးတော့ကျွန်တော်တို့ရဲ့အတ္တတာကိုကောင်းချိုးတက်စိုးချိုး ဖြစ်စေနေတဲ့သူတွေရဲ့အပြောစိုးတွေအပြုအမူတွေကြောင့်စိတ်အနှောက်ရှက်မခံဘဲနဲ့တို့ကိုတနာလိုက်ပါတို့ပြောတဲ့အတိုင်းပြန်ပြောဖို့လည်းမဟုတ်ဘူးတို့လုပ်တဲ့အတိုင်းပြန်လုပ်ဖို့လည်းမဟုတ်ဘူးတကယ်လို့သာတို့ပြောတဲ့အတိုင်းကိုယ်ပြန်ပြောပြီးတော့တို့လုပ်တဲ့အတိုင်းကိုယ်ပြန်လုပ်မယ်ဆိုရင်ကိုယ့်ရဲ့အတ္တတာဟာတို့နဲ့ဘာမှထူခြားမှာမဟုတ်တော့ဘူးလေသင်ရဲ့အတ္တတာလည်းပဲ ဘာမှထူးခြားလာမှာမဟုတ်တော့ဘူးသူတို့ ਨੇ တင်ဟာအတူတူဖြစ်သွားပြီသူဆဲတိုင်းကိုကပြန်ဆဲရမယ်သူလှုပ်တိုင်းကိုကပြန်လှုပ်ရမယ်ဆိုရင်တင်လဲပဲသူ ਨੇ ဘာမှထူးမခြားနာဘူးဆိုတော့အတိတ်ပဲတက်ရောက်သွားပြီလေဒါကြောင့်တင်းရဲ့အသက်တာဟာဦးညင်ပိုင်းဆံရမောစိတ်ပိုင်းဆံရမောဘယ်တော့ထိကြီးကြည့်မှုရှိတယ်မရှိဘူးဆိုတာကိုတည်နိုင်တဲ့ဏီလာတစ်မျိုးကကြာတော့တင်းအပေါ်မကောင်းတဲ့လူတွေအပေါ်မှာတင်းဘယ်လိုပြန်လဲပြီးတော့တုံပြန်လာလဲဆိုတာကိုကြည့်ချင်းအဖြစ်တည်နိုင်တယ်ပြောချင်တာက tempo ซိုးတဲ့လူတွေမှာပြင်ပြန်ซိုးတယ်ဆိုရင်သူတို့လှုပ်တဲ့အတိုင်းပြန်လှုပ်တယ်ဆိုရင်သင်ဟာသူတို့နဲ့ဘာမှမထူချားဘူးဆိုရဲအတိတ်ပဲဖြစ်တယ်အဲ့အတွက်ကြောက်သူတို့အပေါ်မှာနားလေပြီးတော့ခွံ့လို့ပြီးတော့ခရစ်တော်ကချစ်တဲ့မြေတားနဲ့ပြန်ချစ်လိုက်ပါလို့ကျွန်တော်ခေါ်ပြီးချင်ပါတယ်နောက်ပိုင်းဗီဒီယိုတွေမှာလည်းအခုလူမျိုးပညာရှိစွာနဲ့သက်ရှင်နေလူနဲ့ပညာမဲစွာနဲ့သက်ရှင်နေလူနဲ့ပတ်သက်ပြီးတော့အများကြီးကျွန်တော်ပြန်လဲဝင် ng ပါအောင်မယ်ဒီနေ့မှာတော့အရောက်တိုင်းမယ်ကိုမိမိအတ္တအပေါ်မှာ တို့ကတော့ချန်တန်းစွာနဲ့ရိုင်းဆိုင်စွာနဲ့မိမိကိုကြည့်ရဲဝေဖန်ပြတင်ရှုံချနေတဲ့လူတွေကိုပြန်လှည့်ပြီးတော့မတုံပြန်ဖို့ရန်အတွက်တို့ရဲ့အပြောအဆိုအမူအရာတွေကြောင့်စိတ်နောက်ရှက်မခံပဲနဲ့တို့ရဲ့စကားတွေကိုကိုယ်နှလုံးသားထဲမှာကိုယ်အသိဉာဏ်ထဲမှာနေရာမပေးပဲနဲ့တို့ကိုဂယုမဆိုင်ပါနဲ့။ဘာဖြစ်လို့လဲဆိုတော့တို့တို့တွေဟာတင့်အကြောင်းပြောနေတာမဟုတ်ဘူး။တို့တို့ဘယ်သူဘယ်ဝါဖြစ်တဲ့ဆိုရာတို့တို့အကြောင်းတို့တို့ဖော်ပြနေခြင်းဖြစ်တဲ့အတွက်တို့ကိုနားလဲပြေးလိုက်ပါလို့ကျွန်တော်ခွာပေးချင်ပါလား။ ไอ้ตัวจองอยากตัยเมตินตัตตาตูตบ้าอตั่วปုံตัตติกางဖြစ်ပြီးတော့ဖះရဲ့ဘုံတော်ကိုတာယူထင်ရှားစေတော်သူဖြစ်နိုင်ဖို့အရောက်တိုင်ကိုဝิญญတော်ဖះတာယူမဆပါစေဘုကပတော်အဖြစ်အရောက်တိုင်ကိုဖះခင်တာယူတုတ်ဒီစကားပြောပါစေအာမင်သန့်ကျူ